အားလုံးမင်္ဂလာပါဒီကျတော့တွေကဒီနေ့က chapter 2 3 4ကိုတော့ဒီကျစာပူတာပြောပြီးသွားပြီပေါ့လေဒီကျတော့က biological rules and inorganic compound တွေအကြောင်းကိုဒီကျပြောပြမှာဖြစ်ပါတယ်အဲပြောပြမယ်ဆိုပေမဲ့လည်းအဲတောက်သမျိုးနဲ့ဆွေးနွေးမယ်ပေါ့နော်နည်းနည်းတချို့ဟာလေးဆိုလို့ရှိရင်မေးမယ်ဒီလိုသိလားသိရဆိုလို့ရှိရင်လည်းဆွေးနွေးမယ်မသိမသိဘူးပေါ့နော်အခုအဲစမတို့ရဲ့ inorganic compound တွေကသမားဒီ biological ကဏ္ဍမှာစိတ်ပညာနဲ့ပတ်သက်မှာစိတ်ပညာတွေမှာရောဒါသမားတို့ဒီပတ်ဝန်းကျင်မှာရောဘယ်လိုအသုံးဝင်လဲဆိုတဲ့အကြောင်းလေးကိုဒီ chapter 1မှာတော့တစ်ခုချင်းရှင်းပြတာပေါ့ဒီမှာဆိုရင်ဘာအကြောင်းတွေပြောရမလဲဆိုရင် sodium နဲ့ပတ်သက်တဲ့ compound တွေ potassium နဲ့ပတ်သက်တဲ့ compound တွေ calcium နဲ့ပတ်သက်တဲ့ compound တွေ iron, copper, zinc ဆိုပြီးဘယ်နှမျိုးလဲဆိုရင်အားလုံးပေါင်း6မျိုးကြောင်းပြောမယ်အဲ့တော့ကဲတစ်ချက်တော့နည်းနည်းမေးမယ်နော်မေးလိုက်ရမလားကဲဆိုဒီယမ်ဆိုလို့ရှိရင်အဲအရင်ကအသုံးပြုနေတဲ့ဆိုဒီယမ်ကွန်ပေါင်းလေးတစ်ခုလောက်ဒီချက်ကိုပြောပြလို့ရလားဆိုဒီယမ်ကွန်ပေါင်းလေးတစ်ခုလောက်ပြောပြပါလားစမတို့ဒီအိမ်မှာလည်းသုံးငယ်ဘာလေးဖြစ်မလဲဆိုဒီယမ်ဘာကွန်ပေါင်းလေးကဘာဖြစ်မလဲ NaCl NaCl ဆိုဒီယမ်ခလိုရိုက်နော်ဒီချက်တို့ပြင်းတယ်အိမ်မှာသုံးနေတယ်ဆိုဒီယမ်ခလိုရိုက်ဒီဒါဒီဆိုဒီယမ်ဘာကွန်ပေါင်းလေးပေါ့ပိုတက်ဆီယမ်ပါတဲ့ကွန်ပေါင်းတွေကယ်ဆီယမ်ကယ်ဆီယမ်ဆိုလို့ရှိရင်လေစမောက်ကန္တာကိုအတွက်ကိုဘာအတွက်ကိုအစိုးပြုလဲကယ်ဆီယမ်ဆိုလို့ရှိရင်အစမောက်အယိုးတွေသွားတွေအတွက်ကိုကယ်ဆီယမ်ကအများကြီးအထောက်အပံ့ပြုတယ်ပေါ့ဒါဆိုရင်ငါတို့ကယ်ဆီယမ်ပါတဲ့ကောင်တွေဆိုတာဒီပုံလေးမှာကြားထားရတယ်ဒါဆိုရင်ဘရိုကိုလီတို့အကုန်လုံးမှာကက်ဘေ့ချ်တို့ဒီကောင်တွေဒီဒါကယ်ဆီယမ် rich food တွေပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်မှာငါးတွေဒီမှာချောကလက်တွေချယ်ပဲမျိုးမျိုးဆိုရင်ဘာတွေပါမလဲဆိုမက်ဂနီဆီယမ်နေပါမယ်။ဒါပေမဲ့မက်ဂနီဆီယမ်ကတော့ဒီချယ်ဒီထဲမှာတည်းမပြောတော့ဘူး။အဲဒါကတော့ပိုတက်ဆီယမ် rich ပေါ့။ပိုတက်ဆီယမ် rich ဖြစ်တဲ့ကောင်တွေပေါ့နော်။ဒါလေးပြောပြထားတယ်။ဒါအိုင်ယွန်ပါတဲ့ကောင်တွေဆိုရင်ဒီမှာတန်တဲ့ပါတဲ့ကောင်တွေဆိုတော့ဘာတွေဖြစ်မလဲ။ဒါ zinc ။ zinc တခုမေးချင်တာလေစမောက်ကနာကိုယ်ထဲမှာ zinc နဲ့အိုင်ယွန်နဲ့ copper တို့ကလိုအပ်လားမလိုအပ်ဘူးလား။ရှိတယ်ရှိနေရမဟုတ်ဘူးလားလိုအပ်လားဟုတ်တယ်ပါရှင်လိုအပ်တယ်လိုအပ်တယ်အထူးသဖြင့်တရားတို့တွေဒီမှာ DNA RNA ဆိုရင်လိုကြဘူးမှာပဲ DNA ဆိုလို့ရှိရင်ဆမတို့ဆမတို့ရဲ့ဒီစီဝါဖြစ်ပျက်တဲ့ခန္ဓာတွေမှာ DNA ရဲ့အများကြီးလိုအပ်တယ် DNA ဆိုရင်အဲကိုရီးယားကတွေမှာလည်းပါတယ် DNA စစ်တယ်ဆိုရင်ချင်တို့ရေစပင်းတွေကနေစစ်တယ်လို့လက်သေးကုန်တို့ပါလို့ DNA အဲ့ဒီ DNA ထဲမှာဆိုလို့ရှိရင်ကာဗွန်နဲ့ဘာတွေချိန်တာလဲဆိုရင် Nitrogen လို့ Phosphorus လို့နော်စာဖိတ်လို့ဒီ group တွေကချိန်ဆက်တာဆိုကျွန်တော်တို့ခန္ဓာကိုယ်ထဲမှာဆိုလို့ရှိရင်အမြဲတမ်းဒီ element တွေကမရှိမဖြစ်လိုအပ်နေတာအဲ့ရမှာတစ်ဆင့်ဆိုဒီယမ်ဆိုလည်းလိုအပ်တာပဲပိုတက်ဆီယမ်ကယ်ဆီယမ်အိုင်ယိုဒင်းကော်ပါဇင်းစသဖြင့်တို့တွေအကုန်လုံးဒီလိုအပ်ကြရဲတို့တွေကိုဗစ်တောင်းအားဆိုလို့ရှိရင်ဟောပါလေကိုဗစ်ဖြစ်မှာဆိုလို့ဘာတွေတောက်ရလဲဗီတာမင် D3 လို့ဇင်းလို့တောက်ရလားမတောက်ရဘူးလားတောက်ရတယ်နော်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာဆိုရင်ဇင်းတက်လည်းလိုအပ်လားမလိုဘူးလားဟင်ဟုတ်ပါပါလိုအပ်တယ်ဟုတ်ကဲ့ဒါသိပြီးသားတွေပါသိပြီးသားဆိုပေမဲ့လေဒီအခန်းလေးကသူကဒီပေါ့ဆိုရီယံနဲ့ပတ်သက်တဲ့ကွန်ပေါင်းတွေဆိုပြောမယ်ဘယ်ကွန်ပေါင်းဘယ်ကွန်ပေါင်းတွေပေါ့ဒါတွေကဘလို့အကျိုးပြုလဲဆိုတဲ့အကြောင်းလေးတွေပဲသူကနှုတ်ထုတ်ပြီးပြောသွားတာဒါလေးကိုကိုကစစ်ပွားပြီးတော့သိကျင်နေဆိုလို့ရှိရင်ကိုထဲမှာထပ်ခေါက်ပြီးရှာပါအရင်ကစစ်ငုံစားမှုကောင်းမှာအများကြီးတဲ့အကျဉ်းပြန်ဆုံးဖြစ်ပါတယ်ကျမတို့လည်းကျမတို့လေ့လာထားတာလေးတော့တိတိဟာလေးစင်ကဲပြီးပြောပါတယ်အများကြီးရှိပါတယ်ဆိုရီယံတို့ဆိုရီယံနဲ့ပတ်သက်တဲ့ကွန်ပေါင်းတွေရှာလိုက်တာရှိတယ်ဒါပြင်သူ့ရဲ့ users တွေသူ့ရဲ့ medicine နဲ့ users တွေအများကြီးပါပိုတက်ဆီယမ်ဆိုတဲ့အများကြီးရှိပါတယ်အဲ့ဒီထဲမှာကျမတို့ဒီစာအုပ်ထဲကကြဒစိတပိုင်းလေးပေါ့အပိုင်းတစ်သေးလေးကိုဖွဲထုတ်ပြီးတော့ဒီ chapter 1မှာထည့်ပေးထားတာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်ပြီးစစ်မွားသိချင်တာလေးရှင် Google ထပ်ခောက်ဝေရှာကြည့်ပါသိချင်တာရှင်ကျမနဲ့ဆွေးနွေးလို့လည်းရပါတယ်ပေါ့နော်ဒါတော့ one point ပထမဆုံးပြောမှာကဒီချက်ကဆိုဒီယမ်နဲ့ပတ်သက်တဲ့သူ့အကွန်ပေါင်းလေးတွေဆိုဒီယမ်ကရေလို့သိပြီးသားအတိုင်းပဲ periodic table မှာ group 1အိမ်မှာပါတယ်အဲ့တော့ group 1အိမ်မှာအမြဲတမ်းသိခဲ့တဲ့element လေးတောင်းလုံးပြန်ပြောပေးပါအောင်သာသမျိုးဘာတွေရှိမလဲ group wise မှာဘာတွေပါလဲ lithium ရယ် sodium ရယ် potassium ဆိုပြီးတော့ငငယ်ကလေးကသိခဲ့တယ်ဒီဟုတ်ကလားဟုတ်တယ်နော် group 2 3ခုပဲမဟုတ်ဘူး
အများကြီးပါတယ်မချယ်စီအဲ့ဒီနေရာမှာဒီချယ်တို့တွေအများနဲ့ used to ဖြစ်နေတဲ့ကောင်တွေကဒီသုံးလုံးပေါ့အဲ့ဒီနေရာမှာဒီချယ်ကဒီနေ့မှာအရင်ကဘာကြောင့်စပြောမှာလဲဆိုရင် sodium အကြောင်းစပြောမယ် sodium ဒီ group လောက်မှာပါလဲဆိုရင် 1A မှာပါတယ်သူဒီဘာမချယ်လဲဆိုရင် alkali metal ယူရအဲ့ဒါကိုကြားဖို့ရမလားသာဘူပါတယ်ကြားဘူးတယ်နော်အဲဂါလီမတဲဖြစ်တဲ့ group 1A မှာလည်းပါတယ်ဒီချယ်တို့ element ဇာတ်ထဲမှာ group 1A အနေနဲ့ပါတယ် sodium ကအရင်ဆုံးဒီချက် sodium အကြောင်းပြောမယ် sodium ဒီ monovalent ပုံမှာအဲ့တော့ sodium electronic structure ကျရို့ယင်2.8.1 လားဟုတ်လားဟုတ်သလားသူ့ရဲ့ atomic number ဘယ်လောက်ရှိတယ်အဲ့ဒါပြ atomic number ဘယ်လောက်ရှိတယ် sodium လေဟုတ်တယ်11အနေနော်ဆရာမကြီးတို့11အနေဆိုဒီယံနော်သူက11ဆိုတဲ့အတွက်ကသူ့ရဲ့ electronic structure ကိုတီချယ်တို့ရေးလို့ရှိရင် 2.8.1 မှာသူဒီနောက်ဆုံးမှာ1နဲ့ဆုံးတဲ့ကသူ့ပါလဲဆို monovalent ဖြစ်မယ်နော် monovalent compound လည်းခေါ်တယ် electro positive strongly လို့လည်းခေါ်တယ်သူဒီရေးမှာပြောင်းဝင်နိုင်ရေးမှာပြောင်းဝင်နိုင်တယ်အဲ့တော့ sodium ကလေဒီလားအမှန်တကယ် sodium နဲ့ potassium နဲ့ဆိုရင်သူတို့ကရှင်သူတို့ဒီဘာရောင်ရှိတယ်ဆိုရင်ကျေတော့ savory white metal လို့ခေါ်တဲ့ငွေပြူရောင်လည်းရှိတယ်သူတို့ကိုသူတို့ဒီအယမ်းကိုပောက်ကွဲစေနိုင်တဲ့ဖြစ်စီဖြစ်တဲ့အတွက်ကြောင့်သူတို့ကိုမထားရလဲဆိုလို့ရှိရင်အဲ့ sodium အတုံးလေးတွေဆိုရင်ကျေတော့ဒီရေနံစီထဲမှာထည့်ပြီးစိမ့်ထားရတယ်အဲ့တော့သူ့ကိုကျေတော့အခြားတစ်ခုခုနဲ့ reaction ပေးခြင်းတဲ့အခါကျရင်သူ့ဒါပေမဲ့သူ့ရေသွားမထည့်ရဘူးသူ့ကိုထုတ်တယ်သူ့ဒီ soft metal ဖြစ်တယ် soft metal ဆိုတာဘာပြောရလဲ metal အပြော့ပေါ့သူ့ဒါလေးနဲ့လီလီပြောကိုကဘယ်ဟန်နဲ့ရောချင်တာလဲကိုရောချင်တဲ့ထဲကိုသူ့ထည့်လိုက်ရအဲ့လိုမဟုတ်ဘဲနဲ့သူ့ရဲ့ဂျီနန်စီတွေကထုတ်ထုတ်လာခြင်းအနေအထားတစ်ခုကိုလေဂျီနဲ့သွားပြီးတော့ဆင်သွားတာတို့ဂျီနဲ့ထိမိလိုက်တာတို့ဘာလို့ဆိုရင်လေဟောင်းစပောက်သွားတယ်အဲ့တော့တခုမေးစရာရှိတယ်ဖြစ်ပါဘူးသမီးတို့ဆော်လူပဲရင်ဝါတာလို့ပြောတာလေဂျီမပြောင်းဝင်နိုင်နေပြီဒါပေမဲ့သူ့ရဲ့ဂျီနန်စီတွေကထုတ်ထုတ်လာခြင်းအနေအထားတစ်ခုမှာသူ့ကိုဂျီနဲ့ပတ်ထိလို့ရှိရင်ပောက်ဝဲစေနိုင်တယ်လို့ပြောတာเนาะဒါပေမဲ့သူ့ကိုအခြားတစ်ခုနဲ့ရောပြီးတော့ဂျီနဲ့ရောပြော်လို့ရှိရင်တော့ဂျီမပြောင်းဝင်နိုင်လားမပြောင်းဝင်နိုင်လားပြောင်းဝင်နိုင်တယ်အဲ့တော့ဆိုဒီယံကိုတကယ်တော့ပရိုတင်းနဲ့ဗဆိုဒီယံကရိုက်ရတယ်အဲ့ဆိုဒီယံကရိုက်တယ်ကျေတော့အိမ်မှာသုံးတဲ့အိမ်သုံးစားမဟုတ်ဘူးလားအဲ့အိမ်သုံးစားဂျီမပြောလားမပြောဘူးလားပြောပါရဲ့ချပြောတယ်ပြောတယ်လေအဲ့တော့တကယ်ခုနပြောခြင်းတဲ့သဘောတရားအတိုင်းပဲဆိုဒီယံကတကူတဲထားရင်သူ့နဲ့သူ reaction အရင်ပြင်းတယ်ဒါပေမဲ့လည်းအခြားတစ်ခုနဲ့ပေါင်းဆက်သွားပြီးကိုမောင်းတစ်ခုဖြစ်သွားတဲ့အခါမှာသူ့ဒီဂျီမပြောင်းဝင်သွားတာဖြစ်တယ်ဒါလေးကိုနားလည်မလားဒီချက်အများကြီးပြောနေတာနားလည်ဘူးလားမသိဘူးနားလည်မလားနည်းနည်းသိစေချင်တာမလို့ပါနော်နောက်တစ်ခုက sodium is found is abundant in nature sodium ကိုသဘာဝမှာစမတော့ဘယ်လိုတွေ့ရလဲဆိုရင်ပေါင်းများစွာ abundance ဆိုတာဘာဖြစ်တာလဲပေါင်းများရနော်သဘာဝမှာပေါင်းများတွေ့ရတယ် sodium chloride ဒီဘယ်မှာပါလဲဆိုရင်ပင်နယ်ရေထဲမှာ2% to 3% ပါတယ်ဂျီဒီပီနဲ့အေးထဲမှာ200ခန်းတော့နဲ့300ခန်းတော့ပါတယ်ပြီးရင် rock salt တွေထဲမှာလည်းပါနေပေါ့နော်နောက်တစ်ခုက cheese salt battery NaNO3 တွေသူတို့ဒီက sodium မျိုးစားတွေပဲ see အဲ cheese salt battery ဆိုတာ sodium nitrate sodium nitrate ကိုတောက်သမီးကိုကြားဘူးလားဘာမှကြားဘူးလဲပြောကြည့်ပါဦး sodium nitrate ကိုဘာမှသုံးလဲရင်းစိမ်းကြားဘူးလားရင်းစိမ်းดาวไว้เช่นบะมาต้องเนี่ยดาวทำไมบะมาต้องเนี่ยยันเซ็งยันเซ็งสมารถบะมาต้องเนี่ยส่วนอตาฤดูกินในอาคามาซ่าในอาคามาโซเดียมไนเตรตยันเซ็งนี่ก็ต้องเนี่ยกินซ่าผิดสีနိုင်เนี่ยตรุดิเออแล้วสมารถอกินในซ่าตัวนี้อ่ะกินซ่าผิดปุแลมาละไม่มาอูล่ะมาเลยเนาะอันนี้โซเดียมไนเตรตก็ต้องได้แล้วพี่สมารถဒီကမ်းမုန်တွေမှာလည်းချူအထက်သုံးတာရှိဆိုဒီယံနိုက်ထရိတ်ဒါလေးပြပြရအောင်နော်နောက်တစ်ခုကဆိုဒီယံကာဗွန်နိတ်တွေနာတိုက်ဘူးခေါ်တဲ့ဆိုဒီယံဆာဖိတ်ဟိုက်ဒရိုဂျင်ကိုသုံးတယ်ပြီးဆိုဒီယံကာဗွန်နိတ်တွေကိုလည်းစမတို့သုံးကြတယ်ပေါ့ဒါဆိုဒီယံနဲ့ပတ်သက်တဲ့သူ့ရဲ့ကိုယ်မောင်းနေဖြစ်တယ်အခုချေပြောခဲ့တာလေးတို့ရမလားနားလည်ကြမလားတောက်သမီးတို့ရမလားကဲနောက်တစ်ခုဆိုစ်ဆိုစက်စကင်ချေရိုဘယ်ကနေsorry and you ဘယ်ကနေချေလို့ရမလဲဘယ်ကနေရမလဲ sources က common source of sodium chloride is found in sea water ဆမတို့ပင်လယ်ရေတွေကနေရမယ်เนาะပင်လယ်ရေတွေကနေအများဆုံးရနိုင်တယ်ပြီး deposit of rock salt တွေကနေပြီးတော့လေဆမတို့တွေ
ကြားနိုင်ပါတယ်တဲ့ပြီးရင် other sources of sodium ion in most cereal cereal တွေ cereal ဆိုပါလဲတောက်တယ်ကြားဘူးလား cereal cereal ဆိုပါလဲစမတို့ဖြောတောက်နေတဲ့ကောင်လေးလीကွေကောက်ကြားကွေကောက်သိလားကွေကောက်ကွေကောက်ကိုကျွန်တော်ဒီဘက်ဒီဘက်တင်မှာဆိုကျွန်တော်ဒီမှာနိုင်ငံမှာတော့တိတ်ပြီးတော့အဲ့ဒါမစားကြဘူးပေါ့နော်ဒီဘက်ဒီအနောက်နိုင်ငံနေမှာဆိုရင် cereal ကိုနူးနဲ့ဖြောတောက်တာတော့လောက်ကြတယ်အဲ့ဒီထင်မှာဆိုလို့ရှိရင်စမ sodium ကိုအများဆုံးပါတယ်ပေါ့နော်โซเดียมပါတယ်ซีเรียลอ่ะပြီးရင် mix ကြီးပြီးရင် fruit နဲ့ vegetable တွေပါတယ်โซเดียมနေပါတယ်ပြီးရင် during cooking sufficient amount of sodium grate အဲ့တဲ့ဟင်းချက်တဲ့အခါမှာလဲစမတို့ sodium grate ကိုထည့်ရမှာမထည့်ရအောင်လားထည့်ရတယ်နော်ဒီကျက်ပြောသွားရယ်နော်တကူးဆိုရင်နားမလည်နဲ့ပြန်မေးပါဒီကျက်တော့အခုရှင်းတဲ့ဟာလေးကိုတစ်ချက်ပြောသွားမယ်နော်ပြောပါချင်းနောက်တစ်ခုက biological rule of sodium and its compound ကျမတို့ဒီ sodium နဲ့သူ့ရဲ့ biological rule လို့ခေါ်တဲ့ကျမတို့ဒီရုပ်ကျမ်းမာရေးတွေမှာ sodium ကဘယ်လောက်ထိသူ့ရဲ့ပါဝင်တဲ့အခမ်းကဏ္ဍတွေပေါ့နော်ကျမတို့ခန္ဓာကိုယ်ထဲမှာ sodium မရှိမဖြစ်ကလိုအပ်တယ်ပြီးရင် important cat ion အနေနဲ့တရှိရဲ့ဥပမာဖြင့်ကျမတို့ sodium ဒီအမြဲတမ်း Na+ ရှိတယ်လीโซเดียมโพแทสเซียมဆိုလဲပါလဲဒါသမျိုး K+ เนาะแคลเซียมဆိုလဲ Ca2+ ပြီးရင် Mg2+ သူတို့ရဲ့ဒီဘာဖြစ်လဲကရိုင်ယွန်ဆိုတာဘာဖြစ်လဲ positive charge အနေနဲ့တရှိတာမဟုတ်ဘူးလားဟုတ်တယ်เนาะတိချက်ကရိုင်ယွန်လို့ရေးရမယ်ယူလို့မသိမှာဆိုတော့ချက်ရေးပေးထားတာခုနကတချက်ခုနကပြောခဲ့တယ် Na+ plus 1ဖြစ်တဲ့တည်းကသူ့ကိုဘာဗဲလန့်လို့ခေါ်ခဲ့တာလဲမိုနိုမိုနိုဗဲလန့်เนาะမိုနိုဗီလန်ခက်အိုင်းကိုလည်းသူ့ကိုခေါ်တယ်မိုနိုဗီလန်ဆိုတာတစ်လုံးကိုပြောတာခက်အိုင်းဆိုတာ plus ကိုပြောတာတအားသမီးတို့အဆင်ပြေလားသိမလားဒါလေးကိုနားလည်မယ်နော်ပြီးလို့ရှိရင်တီချာတို့ရဲ့ဒီသွေးဖိအားတွေဒီအကုန်လုံးကိုလည်းအကုန်လုံးမှာလည်းတီချာတို့ဆိုဒီယံကပါဝင်ထိချုပ်တာဥပမာဖြင့်ကျေတို့စားအများကြီးစားမိသွားရင်ကျေသွေးတိုးတာဒါသည်လည်းကျေတို့ဖိအားတွေကိုသူတို့တွေ limit လောက်ထားတာပေါ့နော်ဒီ correct of the gastric juice the sorry correct of blood pump correct ပါတယ် gastric juice တွေဒီဘယ်ရရလဲဆိုရင်သွေးတွေကဆိုရီရဲ့ correct ကနေပြီးတော့ cell တွေပေါက်ဆက်ပြီးတော့ correct တွေဖြစ်ပေါ်လာတဲ့ဓာတ်တွေပေါ့နော်ပြီးလို့ရှိရင် neuromuscular conductivity ရဲ့ irritability ဆိုတာစမတို့ဆိုရီရဲ့ပမာဏအများကြီးစားသုံးလိုက်တဲ့အခါမှာသွေးတူကိုသွေးတူတဲ့အခါမှာမင်းတို့အာယုံကျောမှာဆိုလို့ရှိရင်ဒီ neuro တဲ့ဘာလို့ဆိုတော့အာယုံကျောပြတာနော်ဆိုတော့အရင်ကမှဒီမင်းတို့နှစ်ထည့်နေပါစမ်းကြည့်ရကမှသွေးတိုးနေတဲ့ဟာကိုမင်းတို့ခံစားရတယ်။ဒါဒီ neuromuscular မှာသူတို့ဒီပုံမှန်မဟုတ်တော့တာပေါ့နော်။ပြီးရင် cardiac စမတ်နှလုံးမှာလည်းဒုက္ခပေးနိုင်တယ်။ပုံမှန်အနေထားမဟုတ်ဘဲနဲ့ဒါပေမဲ့နှလုံးကိုပြုပြင်တဲ့အခါမှာတော့ဒီလိုတို့ကြီးနှလုံးဆေးရီချို့တွေမှာလည်းဒီ sodium ထည့်သုံးတာရှိပေမဲ့သူ့ပမာဏအများကြီးသုံးတဲ့အခါမှာသူတို့တွေကဆိုးကျိုးတွေလည်းဖြစ်ပေါ်နိုင်တယ်။ maintain မှာလည်းပါတယ်လို့မျိုးသူ့ရဲ့ side effect တွေလည်းပါတယ်နော်။ပြီးလို့ရှိရင်စမတို့ဒီသွေးကြောတွေထိမ့်ညိပေးတဲ့အခါမှာလည်းသူကအကူညီပေးတယ်ဆိုရီယံကပေါ့နော်ပြီးရင်အစားအသောက်တွေမှာလည်းအရသာရှိဖို့အတွက်ကိုလည်းဆိုရီယံပါဝင်တဲ့ပစ္စည်းတွေကစမတို့အကူညီပေးတယ်ပေါ့ဒါသူ့ရဲ့ biological rule နဲ့ပတ်သက်တဲ့အချက်တွေပေါ့နော်သူက maintain မှာလည်းအဓိကပါတယ်လို့မျိုးစမတို့ side effect နေနဲ့လည်းရှိတယ်နော်ဒါတော့တူလားဒါကတော့ဆိုရီယံဆော့sodium salt က sodium salt ဆို sodium chloride ရှိတယ်။ဒါသမျိုး sodium carbonate ရှိမယ်။ sodium bicarbonate တွေရှိတယ်။ဒီမှာဒီချက်ပုံလေးမှာပြတာ။ဒီမှာဆိုရင် sodium rich food ဆိုလို့ရှိရင် milk ။ဘာနာမဲ့ beetroot ဆိုရယ်စမဒီမှာဒီချက် carrot မုန်လာဦးနီတို့ခါချက်ဥတို့ကျက်ဥတို့ပြီး dry fruit တွေ cherry တွေအသီးကျောက်တွေပေါ့နော်။အသီးကျောက်တွေအကုန်လုံးမှာဒီချက်တို့ဘာပါလဲဆိုရင် sodium အများဆုံးပါဝင်တယ်။သူက sodium rich food ဆိုပြီးတော့စမတို့ပြောထားတယ်ပေါ့နော်။ဒါတကူအကြတော့စမတို့ sodium salt ဒီစားဟိုဒီကျေတို့ကနေ့စဉ်လူတစ်ယောက်ကဘယ်လောက်မှဘယ်လောက်စားသင့်လဲဆိုရင် 1 to 2 gram လဲစားသင့်တယ်။အဲ့လိုမဟုတ်ဘဲနဲ့တောက်သမီးတို့လည်းငပိရေလဲစားမယ်ပေါ့။ငပိကျော်လဲစားမယ်ပေါ့။ဆိုရင်သူ့ရဲ့ဟိုသူ့မှာပါတဲ့ sodium ပမာဏတွေက2 gram တက်ပို့သွားရင်ဘာဖြစ်နိုင်လဲဆိုရင်ကျေတို့သွေးတိုးတာတွေဖြစ်နိုင်လားဖြစ်နိုင်မလား။ဖြစ်နိုင်တယ်နော်တောက်သမီးတို့ဒါလေးကိုရမလား။လူတစ်ယောက်ကကျေတို့ဒါလူအပ်တဲ့လူတယောက်ရဲ့လိုအပ်တဲ့နေ့စဉ်ပမာဏဆိုဒီယမ်က1 to 2 gram ပဲလိုအပ်တာเนาะပြီးလို့ရှိရင်တကယ်လို့အဲ့လိုလည်းမဟုတ်ဘဲနဲ့လူတယောက်ကတနည်းဆိုဒီယမ်နဲ့မစားဘဲနဲ့လုံးဝကိုစားမပါတဲ့ဟာတွေပဲစားနေမယ်တကူပေါ့ဆိုဒီယမ်နဲ့ပတ်သက်တဲ့ချို့တဲ့လို့ရှိရင် deficiency ဆိုတာချို့တဲ့တာ
or is it in body gone no samaro chote ra be phit ba si lun ge ra be phit si chit twa chin na pon man ho what to do gram me thong swa ya a lo mo hoh be ne di kaung ne yoe bi thong swa ra du di kaung ne jaw bi sa lo da la so lo shin ba phit nai ne so yin physiological disturbance ko le samaro di chu pai san ya re ma chu lo ma so twi tu la ra du အတားအဆီးအများဆုံးလူတွေနာမည်ဖြစ်တာဒီအငယ်နေစားသွေးတူရယ်ဆိုတာဒီကျတော့ရဲ့မြမာရီမြမာရီရဲ့ routine မှာအများနဲ့ကြားနေရတယ်ပေါ့နော်မြမာရီရဲ့ routine မှာဘာဖြစ်လို့မြမာရီဒီပင်းကချောက်အရန်စားတာ哦အဲ့တော့ဒီကျတော့တွေကဆိုဒီရဲ့ပမာဏကdeficiency ရောမဖြစ်နိုင်ဘူးကျင်းသေးတယ် AC တော်ရှိဖြစ်မယ်ခန္ဓာကိုယ်မှာပိုရှန်သွားလို့ရှိရင် physiological disturbance တွေဆက်တင်ဖြစ်ပေါ်တာပဲဒါပေမဲ့တချို့နေရာတွေမှာတချို့နိုင်ငံတွေမှာတော့ deficiency ဖြစ်ပေါ်တယ် sodium deficiency ဖြစ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့တခြားဘူးနေတဲ့ Edison disease လို့ခေါ်တယ် Edison ယောဂါဖြစ်သွားနိုင်တယ်သူကကြတော့ဘာဖြစ်နိုင်လဲကျွန်တော်တို့သွေးထဲမှာ sodium level ကကျသွားကျသွားတဲ့အခါမှာကျွန်တော်တို့ renal လို့ခေါ်တဲ့ကျတော့ဒီခန္ဓာကိုယ်ရဲ့အစိပ်ပိုင်းက acid ထုတ်မှုကတိုးလာဒီနေ့မှာအစိုးရရဲ့စစ်ထုတ်မှုတိုးလာတဲ့အခါမှာယောဂဒီအက်ဒီဆင်ဒစီလို့ခေါ်တဲ့ယောဂဖြစ်ပွားနိုင်တာပေါ့နော်ဒါကတော့ဒီကျတော့ဆိုဒီယမ်ပမာဏကိုမျှတအောင်သုံးဖွင့်ရမယ်ဆိုတဲ့အကြောင်းလေးကိုသူက information ပေးတာဒီမှာဆိုရင် mind sodium decrease ဆိုဒီယမ်ယောတာ mind ဆိုဒီယမ်ယောရဲ့လက္ခဏာနဲ့ပြောမယ်ဆိုဆိုဒီယမ်ပမာဏနည်းတာကခန္ဓာကိုယ်ထဲမှာဆိုဒီယမ်ကျသွားပြီအဲ့ဒါအားပျော့နေရဆိုရင်ကျတာပမာဏကခဏဖြစ်စားလေးဆိုရင်အစာတောက်ပြက်လာတာတို့အားရင်ကုန်ခန်းလာတာဂရုမီဖြစ်လာတာတို့ဒီလိုယောဂလက္ခဏာတွေကိုခံစားရမယ်အဲ့လိုမဟုတ်ဘဲနဲ့ severe SEVR severe ဆိုပြင်းထန်တာဆိုဒီယံချို့တဲ့တာတအားပြင်းထန်လာပြီဆိုရင်တော့ကျေတို့ဘာလုပ်ရမလဲဆိုရင် slime လို့ခေါ်တဲ့ကျေတို့တွေးချိန်တာကြားဘူးလေမသားတို့သမီးတို့ကျောက်ပါချင်အဲဒီမှာလေးကြည့်ချင်မှာဆိုဒီယံ correct အရေးကိုအစူရီယံဂရက်ဆလူရှင်းကိုတောက်ချင်တော့ဒါမှမဟုတ်လို့ရှိရင် intravenously ဆိုတာကျမတို့ဒီမှာဒွိချိတ်လိုက်တာ slime ချိတ်တယ်လို့လည်းခေါ်တယ် slime ချိတ်လိုက်တာပေါ့ဆိုဒီယံချွတ်တယ်ွားပြီဆိုရင်ဒီကောင်ချိတ်လိုက်တာအဲ့ဟာဘယ်မှာဖြစ်ပေါ်နေလဲဆိုချက်တိချက်ဒါမှတ်မှတ်ရရပေါ့နော်တိချက် live မှာတိချက်အဖိုးအရင်ခေါက်ခေါက်အရင်ခေါက်ခေါက်ကိုတိချက်ရဲ့အာတိချက်တို့အမျိုးတော်တာပေါ့မျိုးတော်ရဲ့အုံနောက်နဲ့အာဂျော်စီယာဝင်ကြီးကခွဲမယ်ငါခွဲမယ်ငါခွဲတော့မယ်ဆိုအဲ့ဟာသဘောမတူချင်ဒါပေမဲ့ခွဲခိုင်းလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုအုံနောက်ကိုခွဲလိုက်တာနော်အမှန်အဖိုးအတစ်ချက်အဖိုးက88နှစ်ကလေးပြက်သွားတာလေးပြက်သွားတဲ့အချိန်မှာအုံနောက်ကိုခွဲချပလိုက်တယ်ခွဲချလိုက်ပြီးတော့ကိုကလေကင်စီသမားဆိုတော့လေခွဲခန်းထဲကထွက်လာတဲ့ကတောက်လျှောက်ဒီကောင်ကိုအွန်တာဆိုဒီယမ်နဲ့ဆိုဒီယမ်ကာဗွန်နိတ်တွေကိုအွန်တာဟဲ့ခဏကြာကယ်လ်ဆီယမ်ကာဗွန်နိတ်တွေလည်းအွန်တယ်ဘာဖြစ်လို့လဲပေါ့အဲ့လောက်ကြီးအွန်ရတယ်ဘယ်ဟုတ်လဲပြီးတော့မှအာကျောင်းခွဲချုံလိုက်တဲ့အခါမှာသူကဆိုဒီယမ်ဓာတ်ကိုမထုတ်ပေးနိုင်တော့တဲ့အခါမှာတိကျဟိုမိုင်လောက်ရလဲဆိုဖြစ်ဆွတ်ပြီးတော့လေဆိုဒီယမ်တအားချို့တဲ့သွားတဲ့အတွက်ကြောင့်သူ CVI ဆိုဒီယမ် deficiency ဆိုပြီးတော့ဒီကောင်ပေးတာတိကျအဲ့ချိန်မှာတော့တိကျတေးဥပြပဲရှိသေးတယ်အငယ်သေးတယ်ပေါ့နော်ဒါပေမဲ့တိကျစာရိတ်ဖတ်တော့ပြေးရှိတာမပြီးသေးဘူးအဲ့ချိန်မှာအဘိုးကဆုံးတာအဲ့သူကတော့ခွဲလဲခွဲပြီးအဲ့ဓာရီလဲသွင်းနေတယ်ပြီးလဲပြီးတော့တဖြည်းဖြည်းနဲ့အော်ဆိုရီယန်နေရတဖြည်းဖြည်းနဲ့သွေးနေနေကိုပူပြီးတော့ဓာတ်တွေချိုးတယ်လေ။လောကသူ့ရဲ့အုံနောက်မှာဘလော့ဖြစ်တဲ့ဟာကခန္ဓာကိုယ်ထဲမှာဘာမှအလုံးမလုံးတော့ဘူး။အဲ့လိုဖြစ်သွားတဲ့ဟာမှာဒီဘာမှထုတ်ပြီးရဲ့ဆိုရီယန်နေလည်းမထုတ်ပြီးတော့ပဲနဲ့အပြင်ကသွေးနဲ့ဆေးရဲ့အဖက်တွေပဲဖြစ်တော့တာ။အဲ့ဒီဆိုရီယန်နေပဲတစ်ချက်သွေးနေရတာဒါဘူးထုတ်ပြရတာပေါ့။နောက်ခုနကဆရာမတို့ဟိုပါပေါ့နော်။အကုန်လုံးပြောခဲ့တဲ့ new ပါပေါ့ neuromuscular deficiency ဟိုပါပေါ့disorder ဆိုပြီးပြောခဲ့တဲ့ဟာလေးကိုပြန်ပြောပြတာအာကျွန်တော်နဲ့ပတ်သက်တာဆိုရင်ဒီဆိုဒီယမ်ကတော်တော်ကြီးကိုအသုံးဝင်တယ်။ဒါပေမဲ့သူချို့တယ်ွားလို့ရှိရင်လည်းတအားကြောက်စရာကောင်းတယ်။တအားကြောက်စရာကောင်းတယ်။အဲ့သွေးတူးဈေးဖြတ်ပြီးတော့သူတွေအနောက်ဆုံးတိချက်အပူကလက်တွေပဲအုံနောက်ခွဲလိုက်ရအချိန်မှာသူတို့ဒီလုံကအဲ့ဆိုဒီယမ်ကာဗွန်နိတ်တွေပဲအွန်တာများတာပေါ့နော်။ကယ်လ်ဆီယမ်လည်းအွန်တယ်။ညာတော့အဖြစ်ဆိုဒီယမ်ကာဗွန်နိတ်ကိုအွန်တာ။ဒါဘာကြောင့်လဲဆိုရင်ညူအတက်ကိုအဲ့ဒါပြီးတော့သူကဒွိချိတ်လို့ရတယ်လို့ပြောတာ။ပြီးလို့ရှိရင်ဆိုဒီယမ်ကာဗွန်နိတ်ဆိုဒီယမ်ဟိုက်ဒရိုဂျင်ကာဗွန်နိတ်တွေကို use as ဘာဖြစ်နေတုံးလဲဆိုအက်ဒက်စစ်တင်ဖြစ်နေတုံးနေဆေးဝါးမှာဒီချက်တွေအစာအိမ်ဈေးဖြစ်နေတုံးနေဒီချက်တို့ဆိုဒီယမ်ဘိုင်ကာဗွန်နိတ်ဆိုတာကြားဘူးလားယင်ဘေကင်းပေါင်တာကြားဘူးလားကြားဘူးပါတယ်ကြားဘူးလေဒီချက်တို့တွေလေဣကြပွေးလေးမှာဆိုလို့ရှိရင်ဣကြပွေးပွားလောင်ချက်ပွားစေးဖြစ်နေဘေကင်းပေါင်တာခိုင်းနေလေအဲ့ဒီဘေကင်းပေါင်နာဒီဆိုဒီယမ်ဘိုင်ကာဗွန်နိတ်ဒီဆိုဒီယမ်ဟိုက်ဒရိုဂျင်ကာဗွန်နိတ်လို့လည်းပြောတာပေါ့နော်ဆိုဒီယမ်ဘိုင်ကာဗွန်နိတ်တွေကလေစမတို့အစာရင်အချင်းပေါက်တဲ့သူတွေအဲ့ရအတွက်ဆိုလို့ရှိရင်ဒီအကြွေးတွေပါစားလိုက်လို့ရှိရင်တက်တာပါဘာဖြစ်လို့လဲဆိုရင်ဆိုဒီယမ်ဘိုင်ကာဗွန်နိတ်ကဒီချက်တို့အစာရင်အချင်းပေါက်တွေတက်တာဘာဖြစ်လို့တက်တာလဲသူဒီ base ဖြစ်တဲ့အတွက်ကြောင့်
စမတို့ဒီရိုးတွေရဲ့ဥထဲမှာဒီရိုးတွေရဲ့အစာရင်ထဲမှာဆိုလို့ရှိရင် hydrochloric acid ပါတယ်အဲ hydrochloric acid ကမင်းတို့အစာစားစားမစားစားသူ့ရဲ့အချိန်မှာသူ့အချိန်ရရင်ခြေနေရအစာတွေအဲ့တော့မင်းတို့ကတပါတော့မင်းစင်နိုင်မှာအစာစားနေရလို့ကစင်နိုင်မှာအစာမစားဘိုင်းအောင်လားမအောင်လားအမရစ်ချေအောင်လေဘာလို့ဘိုင်းအောင်လဲဘာလို့ဘိုင်းအောင်လဲဆိုလို့ရှိရင်မင်းတို့စင်နိုင်မှာအစာချင်ရမယ်ဆိုတော့ body ရဲ့ organism ကအလန်းပေးနေတာကိုအစာရင်ထဲမှာရှိနေ acid ကအလုံးလုံးညာအဲ့ဒီဟာမှာမင်းတို့အစာမထည့်တဲ့အခါမင်းတို့မှာရှိတဲ့အရည်တွေကိုလိုက်ခြေနေတဲ့အခါမှာသူတို့တွေကအဲ့မှာဘိုက်တွေအောင်လာမယ်အစာချေစရာမရှိဘိုက်တွေအောင်လာတဲ့အခါမှာအဲ့လိုကြာလာတဲ့အခါမှာအစာအိမ်ယောဂဖြစ်လာတယ်ဆိုတော့အဲ့အကြောင်းပဲအဲ့အချင်းပေါက်တာဆိုတာသူများပြောခွေတယ်အစာအိမ်အချင်းပေါက်နေတာသိလားအဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ဒီအဆစ်ပမာဏတွေကအစာချေရမယ့်ပမာဏမရှိတဲ့အတွက်ကြောင့်ဖြစ်တယ်အဲ့လိုမျိုးဖြစ်လို့ရှိရင်ဒီကတော့သူ့ကိုဓာတ်ပြေအောင်လို့မလုပ်ပြရလဲဆိုရင်ဆိုဒီယမ်ဟိုက်ဒရိုဂျင်ကာဗွန်နေလို့ခေါ်တယ် base တွေစားသုံးပြရတယ်ပေါ့နော်အဲ့ဒီချက်ဆိုလို့ရှိရင်လည်းဒီအဆိုရင်ပုံမှန်အစာတင်နေရမှာစားမမှန်ဘူးမမှန်တော့ဘိုင်းအောင်လေချက်စဘိုင်းအောင်လို့ရှိရင် gas bar တစ်ခုတောက်တယ်သူမဟုတ်တစ်ခုပေါ့အဲ base bar တစ်ခုကိုချက်စားလိုက်တယ်အဲ့ခါကျရင်မင်းတို့ဘာဖြစ်လာလဲဆိုခန္ဓာကိုယ်မှာ kick အလေးလို့ git လို့အဲ့လိုလေးထွက်သွားတယ်ဘာကြောင့်ထွက်ရလဲဆို acid နဲ့ base နဲ့ reaction ဖြစ်ပြီး gas ထွက်သွားတာကွာပြောချင်တာတကယ်လို့မင်းတို့အဲ့လိုမဟုတ်ဘဲနဲ့တခါတည်းကလေဆေးရေတောက်ရတယ်အဲ့လေဆေး AH2 ဘာလို့ဆိုတာလဲအမှန်တကယ်ကအစာမစားရင်တောက်ရအစာမစားချူဝရှိတယ်ဘိုင်းအောင်လို့မှ AH တောက်လို့ရှိရင်အဲ့လူကအန်ဝင်တယ်ဘာဖြစ်လို့အန်လာလဲဆိုလို့ရှိရင် reaction တွေဖြစ်ပြီးတော့အပြင်ကိုကန်တွန်းထုတ်လိုက်လို့အန်လာအဲ့ကြောင့် AH ဒီလေဆေးတွေပါတောက်တော့မယ်ဆိုရင်တခုခုပေါ့ကိုကဒီနေ့ပြင်မဲ့မဲ့နေ့ဆိုတခုခုလေဆေးတွေတောက်ထားလိုက်ရင်တော်လာအဆင်ပြေနေမှာအဲ့လိုမဟုတ်ဘဲနဲ့အချိန်လုံးမှအရန်ယောဂပြင်လာတာမှလေဆေးထပ်တောက်လို့ရှိရင်မသက်သာဘူးနော်အဲ့တော့ဒါလေးကသူက medical damage ဖြစ်တော့ဒီရှင်းကတော့တက်နေတာတော့ချက်ရှင်းပြနေတယ်။နောက်သမီးတို့တကယ်လို့သိချင်တာထက်ရှိမယ်ဆိုရင်ကိုယ့်ဘာသာကိုလူထဲမှာထပ်ခေါက်ကြည့်ပါနော်။အရန်ကိုစိတ်ဝင်စားဖို့ကောင်းပါတယ်။အဲ့ချင်နေပြီလားမသိဘူးကောင်လုံး Thanks ma. အကောင်လုံးအဲ့ချင်နေပြီလား။ဒီရှင်းကတော့ပြောပြနေဆိုတာနည်းနည်းလေးပေါ့နော်။ကိုသိသက်လောက်လေးကိုယူလို့ဒါသိစေချင်တာလေးပြောပြတာပါ။ဒါရှင်တို့ပတ်ဝန်းကျင်နေမှာအများနဲ့ဖြစ်ဖြစ်တာရှိတဲ့ routine တွေပေါ့နော်။မြန်မာတွေဆိုတော့တရားမြန်မာနိုင်ငံပို့ဆိုတယ်တခုဆိုရင်အဲ့လိုမျိုးအရန်နေဆွတ်ဆက်ပြီးတော့တောက်တာရှိတယ်ယောဂမသက်တာရင်ပူပြီးတိုးလာတာပေါ့နော်နောက်တစ်ခုကကြတော့ဒီမှာကြည့်ပါ severe dehydration လို့ခေါ်တယ် severe ဆိုတာပြင်းထန်တာပြင်းထန်တဲ့ရေချို့တဲ့လို့ရှိရင် loss of fluid from the body စမောက်ခန္ဓာကိုယ်ရဲ့အရေထက်ဆုံးရှုံးသွားရင်ယူရီဝင်သွားမှုကြတယ်အကုန်လုံးဝင်သွားတယ်ဝင်သွားတယ်ဆိုတာဗိုက်တွေဝင်ပြက်ပြီးသွားတဲ့ခါကျရင်မင်းတို့ဘာသာဝင်လဲဆိုင်ဒီဇိုင်းတောင်းပါပြလို့ရှိရင်နွေရာသီမှာကြာလို့ရှိရင်ချွေးတားထွက်တဲ့ခါကျရင်ဘာတောက်ပါလဲဆိုင်ဒီဇိုင်းတချို့ချွေးထွက်တယ်ဆိုတာချွေးမှာဆူရီယန်နေပါသွားတာလေအဲ့တော့ကျတော့သူ့ကိုပြန်ဖြည့်မှုအတွက်ဆိုလို့ရှိရင်ဒိုင်အိုရီယာလို့ခေါ်တဲ့ဝင်းကైဝင်းပြက်ဝင်းရှော်တွေအဲ့လိုဖြစ်တဲ့အခါကျရင်ကျတော့ဒရစ်ချိန်ချိန်ပေါ့ချိန်တဲ့အခါကျလို့ရှိရင်ဒရစ်ကလည်းဆူရီယန်ဂရိတ်ပဲချိန်ရအဲ့လိုမျိုးသူအချိုးလေးတွေပေါ့ဆူရီယန်ဂရိတ်နဲ့ဆိုရီယံဘိုင်ကာဗွန်နေတဲ့ရောတဲ့အချိုးလေးတွေကိုပဲထွေးချိန်တာနော်အဲ့လိုမျိုးမဟုတ်ဘဲနဲ့ချေတို့မိုင်းဆိုအပြော့ပေါ့ရူးရူးတတမဲပြင်းပြင်းနဲ့မဟုတ်ဘဲနဲ့ရူးရူးဝင်သွားတာဗာညာနှစ်ခေါက်သုံးခေါက်လောက်သွားနေပြီဆိုရင်တော့ချေတို့ကပါလေကိုယ့်အတောက်ကိုဖြောတောက်လဲရတယ်မဖြောတောက်ချင်လို့ရှိရင်ဘောချေတို့တွေကစားရေဝဲတောက်ပေါ့ကိုယ့်အတောက်ကိုဖြောတောက်မယ်ဆိုရင်အချိုးလေးချေတို့ကထည့်ပေးထားတာပေါ့ဘာချိုးပေါ်မှာဆိုဆိုဒီယမ်ကလိုရိုက်ဆိုဒီယမ်ကာဗွန်နဲ့ဆိုဒီယမ်ဘိုင်ကာဗွန်နဲ့ပိုတက်ဆီယမ်ဆစ်ထရိတ်ကိုတစ်စုံစီထည့်ပြီးဂလူးကို့စ်တစ်စုံထည့်ပြီးရေးတလီတာထည့်လိုက်ပြီးဖြောလိုက်အဲ့ဒါဆိုရင်ဒီချေတို့ဆိုင်မှာကောင်းဝယ်စရာမလိုတော့ဘူးအဲ့လိုမဟုတ်ဘဲနဲ့ဝယ်တောက်မယ်ဆိုလို့ရှိရင်တစားဝယ်တောက်လို့ရတာတစားအချို့နော်ဒီလိုပြီးလို့ရှိရင်ဒါဖြော့ပြီးတော့တစားရောင်းလို့ရပြီ press လုပ်ပြီးတော့ကဲဒါနောက်တစ်ခုကဘာကောင်းလဲဆိုရင်ချက်ခုနပြောခဲ့တာ sodium chloride လို့ပဲပြောခဲ့တယ်အခု sodium နဲ့နောက်တစ်ခု iodine နဲ့ iodine နဲ့ပေါင်းတော့ sodium iodide ဖြစ်သွားတယ် sodium iodide ကကြပမာအသုံးလဲဆိုရင် sodium iodide ရဲ့အရင်းအမြစ်ဖြစ်တဲ့ US and expectorant နေမှာ sodium iodide ကိုသုံးပါတယ် expectorant ဆိုချင်လို့ရှူတဲ့ဟာလေးပြီးပေါ့နော်ကနတို့အဆိုရီယန်ယူတီချက်ကနပြောခဲ့ပြီယူရိုဆိုနှစ်မျိုးပြောခဲ့တယ်ဆိုရီယန်ခရိုက်ကဲဆိုရီယန်အိုင်ဒတ်ကဲနောက်တစ်ခုကကြတော့ဗာလဲဆိုရင်ဆိုရီယန်နိုက်ထရိုက်တွေ့မြင်ရလားမြင်ရလားဆိုရီယန်မြင်ရလားဒီချက်ရှင်းကြရပါလိမ့်ဆိုရီယန်နိုက်ထရိုက်ဆိုမှသုံးလဲဆိုရင်ဂျယ်ရူရလက်စ်
smooth mass เดี๋ยวว่าเรื่องที่อาจารย์ทำไมไม่เข้าไปเนี่ยจะได้ไหนค่ะมันเล่นเนี่ยซีรีส์ดิตีละซีเล่นเนี่ยซีเล่นมือจะได้ไหนซีเล่นมือไอ้ที่มาตรงเนี่ยกามีสุดยอดนายช่วยอากูที่เชื่อกูยังเนี่ยเนี่ยมาสมบูรณ์เลยโอ้ที่ว่าบอกกูไม่ได้เชื่อค่ะมาจะช่วยจะไหนค่ะมาตรงเนี่ยลิงซีนังสีเลยที่มาส่วนนี้ที่เขาในดีแล้วกงลูกพาบ้านเลยส่วนสุดยอดนายช่วยไปตัวกูเล่นอะไรไม่รู้เชนแล้วเช่นมาช่วยที่ช่วยที่อะไรแข่งใจบ้านแข่งใจเจอสุดยอดจะแข่งใจละดีละยูไม่ยอมรู้เชนยูสาวสาวยูชิลลี่ไปบุบบุระสาลี่ไป不记不记。กูจีบเวสาเอ็มฉันมาโมบายก็ต้องมีโอ้ฮีนี่ไปเนี่ยก็มาสาเนี่ยเป็นเนี่ยจีเลยแล้วก็สูบผิดตัวเลยชอเนี่ยว่าไม่รู้เลยสุดที่สุริยันเนี่ยตัวเองถ้าจำบุพผิดตาบ่เนาะสุริยันไนท์ไฟดีเรลัสสูบมาเสพผิดไปเลยที่ทำไมตัวที่สูบแล้วก็เสียสัวตัวที่ชอเนี่ยชงไปละที่จะรู้ที่จอยน่ารักสัวที่น่าว่าบ่เนาะบัสเซลูก็เลยจอยนี่เจริญมีเชลูน่ารักดูดีน่าเลยท่าที่อันนี้ผิดเองนี่ทำมาสูบแล้วผิดตัวเองจริงๆตัวตาวะเนาะอะไรส่วนใหญ่ถ้าสุริยันนั่งใช้กูต้องเลยกันนะทุกคน use in engine battery ลูกก็ได้แล้วเชื่อรู้ไปที่เกี่ยวกับเนาะบัสโอเดล่าก็เชื่อได้หายดีดีอะไรนี่มาเลยสมาร์ทสุริยันนั่งใช้กูต้องเนี่ย antidote ว่าพีซีสายนั้นป่วยเนี่ยเชื่อรู้อ่ะสิพีซีอ่ะสิจะสมาร์ทเคสิพีได้ไปมาเลยสุริยันนั่งสมารู้ดีเคยด้วยนี่มาให้ด้วยนี่มาช่วยเซ็งมีอะไรเคยใส่ดีไปเต็มใจเอ็กซ์ฮาจารุเชนสุริยันนายช่วยกูแอนตี้โดสว่าพี่เสียพี่เนี่ยสมารู้ต้องจ่ายถ้าสุริยันกังจูรีบอสุริยันเนี่ยตุ้นเนี่ยพัฒนาคนมองนี่กังจูรีเชื่อรู้เบี้ยนี่ฮะว่าแล้วก็สุริยันซิทรีดีเซรีไซด์ดีตู้มาต้องน่าเลยสวยอันนี้จะสกูคอยอันน่าจินต์ตาเลยซีรีอันเดซี่ไซน์ซีรีสัตว์เป็นตู้ก็งงมาสมารู้ที่สุริยันซิทรีเนี่ยสุริยันเซรีไซน์เนี่ยเซรีไซน์เนี่ยต้องดูเลยยูจะคู่เบียวจะน่ะซิทรีสตัวจ้าบุล่ะซิทรีสตัวเบียร์ไหลรูปเทนเบียร์ไหลเอ็กซ์ที่เด็กกูมองรูปเทนเลยยูซิทรีสเอสจ้าบุล่ะเฮ้ซิทรีสเอสจ้าบุมึงไล่มาเนาะแต่จริงจะไม่ได้ดีแล้วเอ้ยเอาไปไอ้ยายเอสดีได้ซิทรีสดิค่ะอาจจะดูแต่ไม่อาจจะซิทรัลลูกคอยเลยซิทรัลเอสเซซิทรัลเอสเซกันเนี่ยเชื่อรู้จุดได้เด็ดชีเล่กงบามาตัวสมารู้ว่าซิทรัลเอสเซกันเนี่ยซิทรัลกูยาร์เองตัวสุริยันเนี่ยบอกเลยว่าสุริยันซิทรัลสูบีสมารู้ขนาดกูเรียมาอะต้องมีซีรีส์เพี้ยนเนี่ยสมารู้ขนาดกูมีกางจะมาต้องเนี่ยซีรีส์เพี้ยนเนี่ยเชื่อรู้ต้องมีจ่ายเลยนะรู้ว่า prevent clothing of blood สมารู้ตุ้ยแค่ละตุ้ยแค่เนี่ยตุ้ยเปลี่ยนเนี่ยบอก clothing of blood สมารู้ตุ้ยเปลี่ยนละตัวพี่เด็ดด้วยส่วนตัวเจ๊ซีเป็นเนี่ยสมาร์ทซีรีส์ต้องดูใจมินุช่วยนั่งลงตัวใหม่ตอนนี้ตัวเจ๊ซีไปจ้าบุ้งเลยมั้งนั่งลงตัวใหม่สูรุ่งนั่งลงเจ๊เนี่ยส่วนตัวอันที่ก้าตัวพี่ลูกนั่งลงเจ๊นะนั่งลงเจ๊เจ๊ไหนไปนั่งลงตัวเจ้าเจ๊เนี่ยว่าจ้าบุ้งละจ้าบุ้งไปเลยเลยส่วนเชลุ่ยนั่งลงตัวเจ้าเนี่ยตัวใหม่ดีงานตัวเป็นเชลุ่ยแต่ไม่ยังไงแต่ว่าช่วยแต่ไม่ที่จะส่วนยังไม่ส่วนนั่งลงตัวเจ้าจริงๆก็ง่ายไปอยู่กับง่ายเสียถูกป่ะเนาะไม่ส่วนไอ้แต่ไม่ยังดีกว่ายืนในเส้นตัวเลยค่ะไม่เป็นไรเลยส่วนตัวนั้นตัวเก่าที่เชื่อที่เชื่อที่เชื่อเรื่องเลยไม่好过อันนี้ก็ตัวนั่งลงตัวเจ้าสิ่งต่างเนี่ยถูกป่ะลูกตัวเปลี่ยนลูกอันนี้ก็นั่งลงตัวเจ้าจริงเนี่ยหาดีตัวเปลี่ยนอะไรอย่างเช่นเดียหาเพื่อนไอ้เราไอ้เราเนี่ยดูมีจริงเชื่อเราสิทธิ์ที่ไปตัวไม่ยอมรู้จริงยูรู้เองนั่งลงตัวเจ้าจริงทำไมตัวเด็กสมารู้ตัวเจ้าจริงสักทีไอ้ตัวเจ้าจริงมาป่าเล็กกงบ้านนี่มาเจ้าเลยดีนะคู่เลยตะคู่ป่าวไปสุริยันสิทธิ์ตัวมันสุริยันเซรีไซต์ได้ดูก่อนว่าไอ้กงบ้านนี่ป่าวตัวมันกูสิจูเรนี่ป่าวดิซีรีส์สุรุ่งเช้าโมยูรู้ติดจริงรู้จริงตัวเองตัวเองสิทธิ์ตัวนี้สิทธิ์ตัวกูนั่นแหละอินเทอร์เน็ตมาเยอะชาเลยตัวมาบาร์เรนคอนสติจูเอนุชาจีได้ยังที่กำลังป่าวป่าวอย่างนี้เนาะอ่ะส่วนเราดูนะแต่ไหนตัวนั้นชิ้นเนี่ยทำอะไรนั่นแหละไม่ใช่ไหมเนาะเมดิเกตแทมนี่ก็จะช่วยหายใจเชื้อโรคแต่ไหนตรงนี้จะส่งมาเปลี่ยวหลับเนาะเซลล์นี่รับได้มาเปลี่ยวหนังนั่นก็คือว่าโซเดียมมาดามไบซาไฟการ์มาตรงนี้ส่วน use as an antioxidant แต่ดูเส้นเดียพิซิลพิเนี่ยก็ use as an antioxidant ที่เรียกได้ดูเส้นจีบีซีเพียงในตรงนี้ก็อะไรบ้างเลยส่วนสุริยันมาจากไปสาไฟกูตรงนี้ไปถ้าเรียกอะไรที่เรียกเลยสุริยันเนี่ยปัตติเดกุมบางนี่สมารู biological rule ที่มา important แก่น่ะเพียงในบางวันตรงนี้ได้ก่อนเนาะนะส่วนที่เรียกอะไรแบบนี้ว่าเลยคือสิ่งวันสารามันรู้ว่าเช่นเนี่ยแล้วสับเบียร์ extra อะไรล่ะจริงบลูนี่ล่ะเนี่ยส่วน Google มา
medicine ne uses for surya and it compound lo chai lai yin tue hwa ri ko di de thwat la ni me ayan phat lo kaung ne no ti che lo le phat ni do me a myai be phat sia ri phat chi ba phat chi bi yo ba phit nai le so lo kemsi yo tin chin a mi kemsi yo tin mi pi thwa bi nga lo sa mo phit mi da ba da a ni ne pi thwa bi so lo ma hou be ne le ไอ้แกมซีโอตีนอยู่ไล่ไปรู้สิหัวบ่ต้าตะมีเว่ปั่นวินจินมาบะเนาะเนเน่တော့อจูเตยမှုนี่ရှိသွားရင်ဒီကျေတို့တင်ရကြီးနေတယ်ဗောနော်ကင်စီကနေကျေတို့ပတ်ဝန်းကျင်မှာအများကြီးဆက်ဆက်တာရှိတယ်ဒီကျေတို့ဆရာဝန်တော့မဟုတ်ဘူးသူပဲမဲ့အိမ်မှာယောဂတွေနေများတယ်ဒီကျေကိုနိုင်လေစိတ်တောင်းနေရတဲ့သူဖြစ်တယ်အဲ့လိုမျိုးပေါ့အယူစိတ်ဆိုကျေအောင်နှစ်ပတ်လုံးကျေမကောင်းကျိုးထားတာဖြစ်တယ်အဲ့တော့အဲ့ဒါနဲ့ပတ်သက်အယူစိတ်တောက်လိုက်ခါဘာကြောင့်တောက်ရလဲဒီကျေအဲ့လိုမျိုးလိုက်ပတ်တာဗောနော်နောက်တွေးတော့ရပြီဆိုဘာလို့အဲအဲ့လိုမျိုးပေါ့အရှုပ်ကက်လေးပေးနိုင်တယ်အဲ့အဲ့ဒီဘာဖြစ်လဲဆိုကင်စီတမဖြစ်ရဲ့အကျိုးကျေးဇူးပေါ့နော်အဲ့တော့ယူလို့လေကင်စီလေးကိုနည်းနည်းသင်ပြီးလို့ရှိရင်မဖြစ်မနေလို့လားအချိန်ကြီးတက်နေရတာဆိုပေမဲ့ကင်စီနဲ့ပတ်သက်တဲ့ဒီလိုတမ်းလေးတွေတည်သွားလို့ရှိရင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအကျိုးပြုနိုင်ဖို့ကိုအထောက်အကူပြုနိုင်ဖို့ကြိုးစားပေါ့နော်နောက်တစ်ခုကတခြားကပိုတက်ဆီယမ်ကိုပြောပါမယ်ပိုတက်ဆီယမ်ဆုစ်ကတော့ခုနကချက်ပြောခဲ့တယ်ယူလို့အဲ့လား NK ဆိုတဲ့၃ခုစလုံးကဘယ် group မှာပါနေလဲပြန်မေးပါမယ်နော်group 1 and group 1 မှာပါနေတယ်သူတို့ဒီဘာမက်တယ်လေအဲကာလီမက်တယ်အဲကာလီမက်တယ်ဖြစ်တယ်ပြီးလို့ရှင်သူဒီဘာဗဲလန့်ဖြစ်တာလဲမိုနိုဗဲလန့်နေနော်အခုနော်ဂျက်ဆိုဒီယမ်လို့ပြောခဲ့ပြီးအခုပိုတက်ဆီယမ်ကိုပြောခဲ့တယ်ပိုတက်ဆီယမ်ဒီ K+ ပေါ့ K+ ဆိုတဲ့အထဲကသူဒီကက်တန်ယွန်းရှိတာလားအန်တန်ယွန်းရှိတာလားကက်တန်ယွန်းကက်တန်ယွန်းရှိတယ်သူကကြတော့ that's not alcohol free in nature သွားမှာအလွယ်တကူမတွေ့နိုင်ဘူးသူကဘလို့အချိန်နေနဲ့တွေ့နိုင်လဲဆိုသူများတစ်ခုနဲ့ပပောင်မှဆိုရင်ပိုတက်ဆီယမ်ကိုခရက်နဲ့ဗန်ပိုတက်ဆီယမ်ခရက်ဖြစ်နေတွေ့နိုင်တယ်ကွာပိုတက်ဆီယမ်ကာဗွန်နဲ့ဖြစ်နေတွေ့နိုင်တယ်ဒါပေမဲ့သူ့ကိုတီးချ found only in pulmonary state ပေါင်းဆက်ပြီးတော့ပဲတွေ့နိုင်တယ်နောက်သူကဒါပေမဲ့ပိုတက်ဆီယမ်ကွန်ပေါင်းတွေကို from swine မြေကြီးမှာလည်းတွေ့နိုင်ပါတယ်ငါအများကြီးပဲ cereal တွေမှာလည်း potassium sodium တွေကအကုန်ပါတယ်နော်ပြီး fruit တွေမှာလည်းတွေ့ရတယ်ရေ contain potassium sodium ပါတဲ့ရေတွေရှိတယ်ပြီး coconut water အုံးရည်တွေမှာလည်းပါတယ်အုံးရည်တွေမှာတော့ကျမတို့ဒီ potassium နဲ့ sodium တို့ potassium အုံးတွေမှာအများဆုံးပါဝင်တာနော်အုံးရည်တောင်းလိုက်လို့ရှိရင် potassium ဓာတ်ရေလိုရရှိတာပေါ့နော်ဒါဆိုရင်ကျမတို့မာဆယ်လို့ခေါ်တဲ့ချက်သားထဲမှာဆို90%ရာခိုင်နှုန်းအုံးနောက်ထဲမှာဆိုရင် 30% skin မှာဆိုရင် 10% အဖြစ်နဲ့ tissue တွေမှာလည်းဒီသူကခုမှအဖြစ်နဲ့သူပေါင်းနေနေတာပေါ့နော်ကျမတို့ဒီလူတွေကနေ့စဉ် intake ပေါ့ daily intake အနေနဲ့ဆိုလို့ရှိရင်အရွယ်ရာကူတာလူတယောက်က potassium 4g ရရှိနေရတယ်အဲ့တော့ဒီချိန်ကျမတို့ကနေ့တိုင်းဒီကောင်းနေဘယ်လိုမျှတာမျှတာဘယ်လိုလုပ်မလဲဆိုတော့အဲ့ potassium ကိုချွတ်တယ်လားတကူခုချွတ်တယ်လားပြီးဆိုချက်ချင်းဆိုင်ရမပြအောင်အလန္နလာလောင်နေထမတော့သူစိုင်းနေထွက်လာတချို့ဆိုရင်အသီးရေပါထွက်လာဒါဒီချိန်တွေပိုတက်ဆီယမ်တွေထွက်တယ်ပိုတက်ဆီယမ်ထွက်တယ်ပြီဆိုသူဒီပါလောက်ရမယ်အဲ့တော့ပိုတက်ဆီယမ် rich ဖြစ်တဲ့ဒီချက်ဆိုရင်ဒီချက်ဆိုလုံးဝအုံးရေမကြိုက်ဘူးအဲ့တော့ဒီဘက်ကိုရောက်တဲ့ခါမှာဒီချက်မှာဘာတွေဖြစ်လာလဲဆိုလက်သေးမှာပိုးတွေဖြစ်လာတယ်ပြီးရင်ဒီချက်မှာအသီးရေပေါက်လာအဲ့တော့ဒီချက်အဲ့ရာတွေ reduce ဖြစ်သွားမှလောက်ရတယ်ချက်အသီးနဲ့ပိုးစားရတယ်အသီးနဲ့ပိုးစားတယ်ဒီချက်အုံးရည်တောက်တယ်ချက်လုံးဝအုံးသီးမစားရင်အုံးရည်တောက်တယ်ငပြောသီးရစားတယ်ပိုတက်ဆီယမ် rich ရလိုက်စားတဲ့အခါမှာဒီချက် relief ဖြစ်လာပေါ့နော်တတလာတယ်အဲ့တော့သူ့ရဲ့ deficiency တစ်ခုခုကချက်ချင်းမပြအောင်အဲ့နည်းနည်းလေးလားနဲ့ချီလာရင်ခဏကွာတိလာချွတ်တယ်လာရဲ့ဆိုတဲ့အကြောင်းလေအဲ့ဒီချက်ကိုအဲ့လိုမေးစရာရှိရဆိုတာချက်ပြပြတာကအဲ့ဒီလိုမျိုး daily intake ကိုတမျိုးနေတိုင်းရမရဒီချက်ပြောသလိုမရအောင်ဆိုတမျိုးကဘယ်လိုဖြစ်မှာလဲဆိုရင်ချက်ပြောတဲ့လက္ခဏာတွေကနားနဲ့လာပိုင်းချက်မှအဲ့လိုပေါ်လာမှာအဲ့အဲ့ကလူတွေကညတ်ကြဆိုတာအစားသုံးဖို့လူတွေဆိုတော့အဲ့ဒါကိုပြောတာပေါ့နော်အစားသုံးတွေကိုပုံမှန်စားအဓိကကနေဒီချက်တို့အသားအားတွေကအရင်အနေနဲ့များတာလေအသားအားတွေထက်ကိုအခုဒီကာလဆိုပိုကောင်းပါရဲ့အသားအားတွေကလည်းတအားဈေးကြီးနေဟုတ်တယ်မလားအသီးရွက်ပိုစားအသီးရွက်ကလည်းဈေးကြီးနေမှလားယူလို့ယူရင်ချက်ကျွန်မအားကျုမနဲ့ပြောနေနိုင်นี่เนี่ยดามดิดิเจอรู้อ่ะ9นี่เนี่ยอยู่ดิเนี่ยแล้วทุกคนอ่ะดีมาဆိုလို့ရှင်จมารโพแทสเซียมโพแทสเซียมရဲ့ဒီเจอรู้ဒီซีลကဏ္ဍမှာပေါ့เนาะ biological role မှာအဓိကပါဝင်တဲ့ကဏ္ဍဆိုရင်ဒီလိုဒီเจอဘာလဲဆိုရင်cells တွေရဲ့ electric potential တွေကိုထိန်းညှိပေးတယ် maintain ဆိုတာထိန်းသိမ်းပြုပြင်လေးအောင်ပြောရအောင်ပြီးရင်နှလုံးကာဒီယက် arrest လို့ခေါ်တဲ့ဒီเจอနှလုံးနဲ့ပတ်သက်တဲ့ယောဂါတွေကိုလည်းထိန်းညှိပေးတယ် depressed neuromuscular condition အဲ့တော့ဒီချက်ကခုနကပြောခဲ့တာမှတ်မိလားဒီချက်အပူလေးပြတ်တော့ဟာ
ဆိုရီယန်နေထိုးတယ်ဆိုရီယန်နေကိုဒရစ်တွေချိတ်တယ်အသက်ကောင်ချိတ်တယ်အကယ်ဆီယန်ကာဗွန်နိုက်တွေကိုလည်းချိတ်တယ်အဲ့ဒီမှာပိုတက်ဆီယန်လည်းပါတာပဲဒီကောင်နေကင်းမဲ့သွားတဲ့ကြောင့်ရှယ်တို့ဒီ disorder ဖြစ်တာပေါ့အာယုံကြောတွေပုံမှန်မဟုတ်တော့တာအဲ့လိုမျိုးအခြေအနေမှာဆိုလို့ရှိရင်ဒီကောင်နေ acid or lead of potassium potassium ကင်းမဲ့သွားတာဖြစ်ဖြစ် potassium ပိုရှန်သွားတာဖြစ်ဖြစ်ဒီကောင်နေဖြစ်နိုင်တယ်နှလုံးနဲ့ပတ်သက် sorry အာယုံကြောနဲ့ပတ်သက်တဲ့ယောဂါပေါ့နော်အလီဖြစ်တာတွေပါတယ်ဆိုတာလည်းအမှန်တကယ်လီဖြစ်တယ်ဆိုတာလည်းဒီ potassium နဲ့ sodium တို့ကိုလေ overdose သို့မဟုတ်လုံးဝလက်ဖြစ်သွားတဲ့အနေအထားမှာဒီဖြစ်တာပဲအဲ့ဒါအသက်ကြီးတဲ့သူတွေဆိုလို့ရှိရင်လေ sodium potassium ပြန့်ပြတ်သွားစားပေးတယ်နဲ့တချို့ကငါတို့အသက်ကြီးလာပြီးစားနဲ့လုံးဝမစားတော့တဲ့သူရှိရယ်ကွာအဲ့လိုလူမျိုးတွေမှာများကမြေလီဖြစ်တာတွေ့ရတယ်ငါကဘယ်လိုလဲဆိုတော့တကျပိုးတော့ကဒါဥပမာပဲတကျပိုးကလုံးဝသူကစားအောင်ရှော့ပလိုက်တာရှော့ပလိုက်လုံးဝစားပါရမစားဘူးလုံးဝအငြင်းပါရလုံးဝမစားရတဲ့အခါမှာသူနှလားလောင်နေနေရောမွေးငှားစားလိုက်တာမှာမွေးငှားကိုပြန်စားတဲ့နေ့မှာပဲလေဖြတ်သွားတာအဲ့ဒါကြောင့်ကျင်းနေတယ်ကျင်းနေတယ်အဲ့တော့ deficiency ကအထူးတဲ့တာထူးတဲ့တာလုံနာဖြစ်ဖြစ်ပိုရှန်တာဖြစ်ဖြစ်အဲ့လိုဖြစ်ခဲ့လို့ရှိရင်လုံးဝကျွန်မဒီလေဖြတ်တဲ့အခါမှာသွားပြီးတော့ဒုက္ခပေးတာပေါ့နော်လေဖြတ်နိုင်နေပေါ့ neuromuscular condition မှာသွားပြီးတော့ဒုက္ခပေးတယ်နောက်တစ်ခုကဒီလို Richard Rule and proof factor လို့ခေါ်တဲ့ lack of potassium in experimental energy တိရစ္ဆာန်တွေနဲ့စမ်းထားတာ potassium ထုတ်တယ်လို့ရှိရင်ဒီဒီကြီးထွားမှုမှာလည်းအနှောင့်အယှက်ဖြစ်စေပေါ့တချို့ဆိုလို့ရှိရင်လူကူလေးတွေမွေးမွေးတော့နဲ့မွေးပြီးတော့အသက်ကြီးလာအသက်အရွယ်လေးရောက်လာတဲ့အထိမလောက်လေချင်အရက်ကအရက်က4ပေ5ပေအဲ့ရမတက်တော့ဘူးဟဲ့လားအသက်20ကျော်ရောက်လဲအဲ့လောက်ပဲ30ကျော်ရောက်လဲအဲ့လောက်ပဲဒါပေမဲ့တအားပူနေတာပြောနော်ပုံမှန်အတိုင်းတော့သူ့ရဲ့နဲ့သူရှိရပါတော့ပြမို့အိမ်ကကလေးကပူပူလေးတွေနောက်သမီးတို့အဲ့တော့ကြီးနေလို့အဲ့နောက်တစ်ခု high potassium ဆိုလို့ရှိရင် excessive tissue causes stimulation ဒီလိုဒီလိုမျိုး potassium များလို့ရှိရင်လည်း tissue တွေမှာသွားပြီးတော့ stimulation ဖြစ်တဲ့အခါမှာသွားပြီးတော့ effect ဖြစ်နိုင်တယ်ပေါ့နော်ဒါကတော့ဒီလို potassium sodium ရဲ့သူ့ရဲ့ biological rule တွေကိုပြပြပေးရဖြစ်ပါတယ်နောက်တစ်ခုကကြတော့ potassium deficiency ဖြစ်လို့ရှိရင်အစာစားနေတဲ့တွေညော်နေတာတို့ဒါစီးမသွားနိုင်တာတို့အများကြီးပဲဒါလေးတွေဖတ်ကြည့်ပါနော်ဒီချက်ပြီးတော့ record မှာလည်းကြည့်ဒါလေးတွေကိုရှင်းပြထားပေးပါတယ်ပြီးလို့ရှိရင်သူ့ရဲ့ symptom လို့ခေါ်ရလက္ခဏာတွေပေါ့ဒါ potassium ထုတ်တဲ့ဒီလိုလေးဖြစ်နိုင်တယ်နော်ဒီတစ္ဆာပါဒလိုက်တာလင်ငန်းတို့ပါကြားဘူးလားတချို့ဆိုလို့ရှိရင်ဒီလူကြီးမှာဖြစ်နိုင်တယ်တစ္ဆာပါဒလင်ငန်းယောဂါတွေပါကြားဘူးလားใช่ครับเนาะอะไรดีแล้วบ้าจังขึ้นตาเลยส่วนเนี่ยทีเจอโพแทสเซียมชุบแตกลงขึ้นตาเลยตู้เนี่ยด่าก็ยอกลักษณะนี่ป่ะจั๊ดตาดิอ้าแน่ล่ะเองทีเจอส่วนรู้ရှင်อํานตะเกส่วนอกุดีไอ้บ้านส่วนรู้ရှင်เนี่ยทีเจอ6รอบก็เปลี่ยนหน้านี่พี่จั๊ดตาจั๊ดตะเลยด่าดิบาลักษณะไอ้ปะเนี่ยเลยส่วนเฉยดีไอ้ที่อ้วนไม่ต้องขึ้นปูอะแล้วบาเปลี่ยนเลยส่วนดีโพแทสเซียมชุบแตกเน้นเนี่ยอ้าเยซ่าเลยเยตอกได้คามาเยโอ3นิ้วกั่วแทปูไปตอกเลยအမေတကယ်တနည်းကိုရေအားနဲ့2လီတာ3လီတာတောက်ရမယ်အဲ့ဒါတော့ကိုချက်ပိုတောက်နေပြီအဲ့ဒါဘာဖြစ်လဲသူဒီရေစားလာတယ်ရေစားလာရဲဆိုဘာကြောင့်လဲဆိုချက်ပိုတက်စီရင်ချုပ်တဲ့နေလို့နော်တခါလေလက်တချေတုံလာတာလို့အဲတခါလေဝင်းနေသွားနေတာဒါလေဒီဘာလက္ခဏာတွေဆိုရင်ပိုတက်စီရင်ချုပ်တဲ့လက္ခဏာတွေဖြစ်ပါတယ်နောက်တစ်ခုကဘလို့ကုတာမလဲပိုတက်စီရင် is usually given by mom ပိုတက်စီရင်ကိုချက်တိုက်တယ်စေးတိုက်တယ်အေးပေါ့ဒါမှမဟုတ်လို့ရှိရင်တအားသူဒီစေးတိုက်လို့မအဲ့အနေထားချင်းဒီဖက်သွားပြီးပါ냐ဆိုလို့ရှိရင်တွေ့ချိန်ပဲ။ဘာအချိန်မလဲဆိုရင်ပိုတက်ဆီယမ်ခလိုရိုက်ပါတဲ့ခါမျိုးပိုတက်ဆီယမ်ပိုင်းကာဗွန်နိတ်တွေပိုတက်ဆီယမ်ဆစ်ထွေတွေအဲ့တော့မင်းတို့ပတ်ဝန်းကျင်မှာတခုအဲ့လိုလက္ခဏာပေါ့။ဒီပြည့်မဲ့လက္ခဏာတွေပါပေါ်လာပြီဆိုရင်အုံရင်လေးတိုက်လိုက်တာတခုတခုပေါ့။အထရီမန့်တခုကိုမင်းတို့ပေးတတ်ရမယ်။ဒါဒီမင်းတို့အရင် effect ဖြစ်တယ်နော်။ကဲဆက်သွားပါမယ်ရှင်မောတယ်။ဆက်မတော့နားထောင်နေရတော့နောက်တစ်ခုကကယ်ဆီယမ်သွားမယ်။ဒီလိုကယ်ဆီယမ်ရိုးတည်ပြီးသားပြီးမနုဘူးလေတတ်တာမတောက်ချင်တာဟုတ်လားခုကြည့်ပြီးတော့မနုဘူးလေကယ်ဆီယမ်ဒီငွားနုမှာအမြဲတမ်းပါရဆိုရိုးအကုန်လုံးဓာတ်တည်ပြီးသားပဲနော်ကယ်ဆီယမ်ပါတဲ့ဟိုဘာနဲ့ပါမလဲဆိုကာဗွန်နိတ်တွေနဲ့ပေါင်းနိုင်တယ်ကယ်ဆီယမ်နဲ့ကာဗွန်နိတ်တွေပေါင်းလို့ရှိရင်ဆမားတို့လိုင်းစတုန်းတို့ချောက်တို့ချဲတို့တောင်းနေအမြေဖြူလေအဲ့ဒါမြေဖြူတွေထုံးနေသည်ကယ်ဆီယမ်ကာဗွန်နိတ်တွေနော်နောက်တစ်ခုကကယ်ဆီယမ်ဖလူရိုက်တွေကယ်ဆီယမ်ဆီလီကိတ်တွေကယ်ဆီယမ်ဖော့စဖိတ်တွေပြီးလို့ရှိရင်ကယ်ဆီယမ်
အဲ့ဆိုရင် KCN နဲ့စာဖိတ်နဲ့ပေါင်းလို့ရှိရင်ကျမတို့ gypsum ဆိုပြီးတော့သုံးပြကြရတယ်ပြီးရင် calcium chloride တွေနော် calcium fluoride တွေကကျမတို့ဒီသွားတဲ့ဆေးတွေမှာသုံးကြရတယ်ဒါမဲ့ food sources လို့ခေါ်တဲ့အစားအသောက်အရင်းမြစ်တွေ calcium ပါတဲ့ကောင်တွေပါတယ်ဆိုရင်နွားနို့နဲ့နွားနို့ထွက်ပစ္စည်းတွေကျမတို့ပဲနို့အကုန်လုံးဒီ mix ပါတယ်နော်နွားနို့နဲ့ရောစက်တဲ့ကောင်တွေအကုန်လုံးဒီကျမတို့က calcium ပါတဲ့ကောင်ပေါ့နော်နောက်တစ်ခုကအရေးရောက်ဒါတူဒီကနွားနို့တစ်ရက်မှာ 0.5 gram အသုံးပြုရပါမယ်။ KCN ကိုအသုံးပြုမယ် user ဆို KCN KCN အသုံးဝင်ပုံလေး။ကျမတို့မှာအသုံးလဲဆိုရင် US as article 8 for making cast and move bandage ဒီချက်တွေဒီမှာဟိုပေါ့နော်။အာ surgical ပစ္စည်းတွေပါအသုံးပြုမယ်ပြင်မူတွေမိုးလို့ခေါ်ပုံစံကွက်တယ်ပြီးဘန်ဒေ့ချ်လို့ခေါ်ပတ်တီးတွေဒီကယ်ဆီယမ်ပါတဲ့ကောင်တွေနဲ့ပြုလုပ်ထားတာပေါ့နော်ဥပမာမင်းတစ်ခုပြောမယ်ကွာတကယ်လို့ဟိုပလတ်စတစ်ဘယ်ရီကပလတ်စတစ်ဘယ်ရီကြားဘူးလားကြောက်ပတ်တီးလူကြားဘူးလားကြောက်ပတ်တီးဟုတ်တယ်ချေကြောက်ပတ်တီးကဆလာတဲ့ကအဲ့အဖြူဖြူအဖြူဖြူအတောင်ကြီးမဟုတ်ဘူးကြောက်ပတ်တီးဆိုတာဂျစ်ဆင်ကနေထုတ်ထားတာသူ့ကိုကျေလို့ရေးဖြော်ပြီးတော့လက်ကိုလက်ကိုတုံလေးလေးနဲ့အခါမှာသူ့ရဲ့လေနဲ့ထိတိလိုက်တဲ့အခါမှာခြေတော့ကတော့ plastic berry လို့ခေါ်ချက်ပတ်ကြီးကိုရတာချက်ပတ်ကြီးဒီ KCN စာဖိတ်နော်ဒါသမီးတို့ဒါဒီအဲ့ဆိုရင် KCN အသုံးဝင်ပုံ KCN ဒီစိတ်ဆန်ရမှာအသုံးဝင်ရမှာမဟုတ်လားမှန်ပါတယ်ဝင်နေဒီလိုနေနော်ပြီးလို့ရှိရင် use in dentistry or for making implants ဒါပေမဲ့ကျမတို့သွားတွေသွားဆေးခန်းတွေမှာလေပုံသွင်းထားတဲ့သွားလေးတွေမြင်ဘူးလားသွားဆေးခန်းတွေသွားဘူးလားပါဟုတ်ရင်ပါဟုတ်ရနော်သောစိတ်ကနေမှာကျမတို့ဒီမူလေးတွေပေါ့နော်မူလေးတွေဒီကံနဲ့လောက်ထားရဲဆိုရင်ကယ်ဆီယမ်နဲ့ပြုလုပ်ထားတာလေးတွေပြီး use as fireproofing material ကျမတို့ဒီမီးသက်ကာကွယ်တဲ့ပစ္စည်းတွေပြီး making black box top ကျမတို့မြေဖြူတွေအကုန်လုံးမှာကျမတို့ကယ်ဆီယမ်နဲ့ပြုလုပ်ထားတာဖြစ်ပါတယ်ဒါလေးတွေကိုရမယ်လို့ထင်ပါတယ်ဒီချိန်အခုတော့တောက်တော့ပြောနေတယ်ယူနိုင်းနီးနေလားရသလားမှတ်မိရဲ့လားဟုတ်ပါတယ်ချေโอเคโอเคอ่ะจะเช็คต่อมาเลยสิแกอันนี้เนาะอยากตาบีอันนี้อ่ะจ้ะเนาะเชรุดิซีวีดโกดิเป็นเลยหีดิชีสออฟบิทรี various บรายน์โซลูชั่นดิซีฟิชดิมาตูตึกชื่ออ่ะดิอันนี้3မျိုးရှိတယ်วีไอออนนี่โซลูชั่นရှိတယ်ตู่ประมาณ3เลยสู้สมาร์ทโสตติไทม์โนบีตาไทม์โนจ้าบุล่ะตาตะมูဗီတာတိုင်းနဲ့စက်တီတိုင်းနဲ့စေးညီဆိုတာကြားဘူးလားဒီမှာလေးအပေါ်စေးတဲ့နဲ့တွေ့လားစေးညီဆိုတာဗာနဲ့ပြုလုပ်ထားရလဲဆိုအိုင်ယိုဒင်းနဲ့ပြုလုပ်ထားတာเนาะတင်ချာလို့လည်းခေါ်တယ်အိုင်ယိုဒင်းကို solution ကိုအပြော့အိုင်ယိုဒင်း strong iron solution ရှိတယ် aqueous iron solution ဆိုပြီးတော့ကျွန်မတို့ကအိုင်ယိုဒင်းကို3မျိုး3စားခွဲခြားနိုင်တယ်နောက်ခုဆက်သွားပါမယ်ကျမတို့ iodine တွေကို use antiseptic ကျမတို့ဒီပိုးသတ်ဆေးအဖြစ်နဲ့အသုံးပြုတယ် for synthesis of thyroid hormone ကျမတို့လေပင်ကြီးရောဂါတွေမှာ iodine ကိုအသုံးပြုတယ်ပြီးရင် iodine တင်ချာတွေမှာအသုံးလဲဆိုရင် disinfection skin prior to surgery ကျမတို့ခွဲစိတ်တဲ့အခါတွေမှာဒီအရေးကြောင့်ကိုယောဂပုံမှန်နဲ့မွေးနိုင်အောင်ကာကွယ်တဲ့အနေနဲ့ကျမတို့ iodine တင်ချာရတဲ့ဒီမှာပတိစီပြတာတွေ့လာတာသမီးတို့ဒီမှာသူကဒဏ်ရာထိထားတဲ့ဟာကိုကျမတို့စက်ပြီးတိုင်းဖြစ်ဖြစ် iodine တင်ချာကိုထည့်ထားတာ iodine ပါနဲ့ဆေးပေါ့နော်လူတစ်ယောက်က human တစ်ယောက်က iodine ကိုလိုအပ်တယ်တစ်နေ့မှာ100 to 200 microgram ဆိုတဲ့ကြနည်းနည်းလေးပဲအင်တိတ်ကလိုအပ်တာနော်နောက်တစ်ခုကျေကော့ပါတော့ပါမယ်ကော့ပါနဲ့သက်ဆိုင်တဲ့ကွန်ပေါင်းတွေပါရဖြစ်မလဲကော့ပါဆိုတာကျေတို့ဂျင်းနီမတွေ့ရလဲဆိုကျေတို့တဘာဝမှာတွေ့ရတယ်ကျေကော့ပါတွေအိမ်မှာတွေ့ရလားမတွေ့ရဘူးလားတောက်တမျိုးအိမ်မှာကော့ပါတွေမြင်ဘူးလားမြင်ဘူးပါလေကျေဝါယာကျူးထဲမှာဟုတ်တယ်တော်လိုက်တာဝါယာကျူးထဲမှာပါတယ်ကော့ပါတွေဒီဘယ်ရနေကြလဲဆိုရင် copper pyrite လို့ခေါ်တယ် CuFe ဒီ copper pyrite တို့ cuprite တို့ဆိုဒါတက်ထူရိုင်းနေနော်သူကနေဒီစင်မှာစင်မတို့ကသူ့ကိုအရေးချိုပြီးတော့ဖျော်ထုတ်ပြီးတော့ copper တွေကိုပြန်ထုတ်ထားတာနော်တအားသမီးတို့အဲ့မှာ copper pyrite တို့ cuprite တို့ copper glands တို့ malachite တို့ဆိုတာကသူ့ရဲ့ all ores တွေ ORES also တက်ထူရိုင်းနေသူကနေဒီစင်မှာစင်မတို့က copper ကိုထုတ်ပြီးတာနော်နောက်တစ်ခုက food is also important source of copper
အစားအသောက်တွေမှာလည်းကော့ဘားတွေပါတယ်။ human requirement လူတွေကကော့ဘားကို2 milligram ပါဒီတစ်ရက်မှာ2 milligram လောက်ကော့ဘားကိုလိုအပ်တယ်။ဒါပေမဲ့ essential element တော့မဟုတ်ဘူး။ခုနအချက်ပြောခဲ့ essential element က sodium နဲ့ potassium နဲ့ calcium နဲ့အားတွေကိုစမောက်ခန္ဓာကိုအတွက်ကိုမရှိမဖြစ်လိုအပ်တဲ့ဟာတွေနော်။အဲ့ဒါသူတို့ကိုတောက်စားသုံးရမယ့် intake ကလည်းများတယ်။နော်။ဒါလေးကိုပြောတာဖြစ်ပါတယ်။ဟုတ်ပြီဆက်သွားပါမယ်ရှင့်။နောက်တစ်ခုကဇင်းရောက်ပါပြီ။ zinc sources ပေါ့။ဇင်းတွေရဲ့အရင်းမြစ်တွေဇင်းတွေကိုဆင်မတော့တဘောင်းအောင်မတွေ့ရဘူးဇင်းတွေလည်းခုနအချက်ပြောသလိုပဲသူဒီကိုမောင်ဖြစ်နေပဲတရှိနိုင်တာဇင်းတွေကိုပေးရရတယ်ဇင်းဘလန့်လို့ခေါ်တယ်ဒီကောင်တွေကနေဇင်းကိုရတယ်ဇင်းဆာဖိုက်ကနေရတယ်ဇင်းကလမိုက်ကနေရတယ်ဇင်းကာဗွန်နိတ်ဇင်းဆိုက်ဇင်းအောက်ဆိုက်တွေကနေဆင်မတော့ဇင်းတွေကိုရရှိပါမယ်နောက်တစ်ခုကမိလို့ခေါ်တဲ့အသားတွေလီဗာအသည်တွေအက်လို့ခေါ်တဲ့ကြက်ဥဘဲဥတွေဖိရှ်လို့ခေါ်တဲ့ငါးတွေစီရီယပ်လို့ခေါ်တဲ့ကျေရုပ်ကအဝါလေးအဖက်ကလေးပေါ့နော်အဲ့တော့တကယ်ပြောချင်တာကလေတကယ်လို့ကိုပြည့်ပြည့်တုန်းကာလာရဲ့ကျုပ်ဦစားရလားမစားရအောင်လားကိုပြည့်တုန်းကလေဆားရပါချင်စားရတယ်ဘာလို့စားရလဲဆိုရင်တကယ်လို့ကဈေးနေကိုတောက်ဆင်းနေမလုံလောက်တော့ခန္ဓာကိုယ်ထဲမှာဈေးတက်ကလုံးဝဆုံးရှုံးသွားတာဖြစ်တယ်အဲ့ဟာကြောင့်ဆင်မတို့ကအဲ့ကိုဗစ်ပိုးကဒီဈေးနေကိုအများဆုံးဟောဖြစ်တဲ့ခါကျတော့ကျေရုပ်ဘာလို့ရလဲဆိုရင်ကျုပ်အများဆုံးစားရတယ်ကျုပ်စားရအသားပြုတ်ပြီးစားရတယ်ဟုတ်သလားအဲ့တော့ကျုပ်ဒီအားလုံးစင်ပါတယ်ပေါ့နော်ကျုပ်ငါးတို့ပြီးကျက်မြစ်အကျက်အသေးတွေဝက်အသေးတွေဒီကောင်နေသည်အာ good food source of ဆမတို့ zinc ပါနော်အဲ့တော့သူ့ကို zinc တက်ကဘယ်လောက်လိုအပ်လဲဆိုရင်10 to 50 milligram ဖြစ်ပါတယ်ဟုတ်ပါပြီတကယ်တော့အခုကဈေးတွေပဲပြီးသွားတယ်